ဒီ show ဘွဲကဟောဘောเนาะတိတ်900လောက်ရှိပါတယ်အဲ့လောက်ဒီအကုန်ခံပြီးတော့ပို့တော့ပြင်ဆင်နေရပါဘောဟုတ်ပို့တော့အဲ့ဒါတော့ land baby လောက်တာဆိုတော့ပို့တော့ကတော့ဟိုလူကြီးကိုပြောပြီးမှ land baby ရောရက်ကူးရေးတွေလောက်တာဘောเนาะအဲ့ဒါလည်းအစင်းတော့ဖြေပါတယ်အလုံးကလည်းဟိုဟိုကူညီကြပါဘောเนาะဒါပေမဲ့အဲ့ဒီအစနာတော့ဟိုတီးတွေ့ရမလားတွေ့ရမလားရိုက်ထားတဲ့ဟာတွေလည်းအဲ့ဒါတွေကအစနောက်ထပ်ထပ်မိုက်သေးတယ်ဒီ grand ဒီ show ရဲ့ပထမဆုံး opening အစမှာဟိုအမိုက်စားပြင်ဆင်ထားတဲ့ဗီဒီယိုတွေရှိသေးတယ်အဲ့ဒါတွေဘာကြီးဖြစ်မလဲအဲ့ဒါအဲ့ပွဲလာမှာပဲကြည့်ရမှာမဟုတ်အပြင်မှာမထွက်ဘူးဆိုတော့ဟိုစပြီးတော့ဒီ opening video ကအဆောက်အာအကောအမိုက်ပြီးတော့မှဆင်းပေါ်မှာပိုကဘလိုတွေဖြောပြမလဲဆိုတော့ပရိသတ်တွေချက်ပြီးတော့တိစီချင်းတည်ရဒီထဲမှာပိုပိုရဲ့ဒီ million drinks ကထွက်ထားတဲ့ artist ပေါ့နော် Azara GB ပါမယ်ပြီးတော့ Cherry Thin ပါမယ် Cherry Thin နဲ့ Azara GB ပိုကသုံးယောက်ပေါင်းပြီးတော့ performance အမိုက်စားကြီးလုပ်ပြီးတော့ဖြောပြမယ်အဲနောက်ပဲဒီထဲမှာကိုတတပါမယ်ကိုဟိန်းသစ်ကတော့ကိုဟိန်းသစ်နဲ့ Supiya ရော presenter အနေနဲ့ပါမယ်ပိုတငယ်ချင်းနေပဲလေပြီးတော့ပို guest artist ကြီးပါသေးတယ်မန္တလေးသားဘယ်လိုဖြစ်မလဲမသိဘူးမန္တလေး guest artist ပါမယ်နောက်ပြီးတော့စီတူမင်းပါမယ်ပေါ့နော်စီတူမင်းကတော့ပိုပိုနဲ့အတွဲဆိုမှာပေါ့အာနောက်ပြီးတော့ပိုဒီထဲမှာဟိုဟိုနောက်ထပ် artist တယောက်ကတော့ပို page ကလည်းပဲကျင်ညာမှာပါအကိုကြီးတယောက်ပါပါလက်မှတ်စင်းသုံးကတော့တထောင်စတန်ကတော့တထောင်ပေါ့နော်ဘာလို့ဆိုတော့ corporate တွေကိုအေးအေးဆေးဆေးလေးကြီးလို့ရအောင် CB bank ကတ်နဲ့ဝယ်မယ်ဆိုရင်တို့တထောင်တော့ရောက်အောင်ပါ9000နဲ့ရမယ်ပေါ့နော်အဲပြီးအဲ့ကတ်တကတ်နဲ့လည်းတို့2ယောက်2ကတ်ဝယ်လို့ရတယ်နောက်ပြီးတော့ပို VIP ကတော့3000အဲကလို့စီဗန်နဲ့ဝယ်မယ်ဆိုရင်စီဗန်ကတ်နဲ့ဝယ်မယ်ဆိုရင်2000ရှော့မယ်အမ်ပြီးတော့ VVIP ကတော့5000ပေါ့အဲအဲ့မှာလဲ3000ရှော့မယ်စီဗန်ကတ်နဲ့ဝယ်မယ်ဆိုတော့ chance ရောဟိုအများကြီးရှိမယ်နောက်ပြီးတော့ပို့အဲ့မှာပွဲမှာပို့ပို့ရဲ့အမတ်တရဖြစ်တဲ့ Die Hard Fan တွေအတွက် plan တစ်ခုရှိပါတယ်ပွဲနီးလာလေးလေးစိတ်ကစိတ်ခုံလာပါဘောနော်အဲစိတ်ခုံလာပြီးတော့ဝင်စကားနဲ့ဆိုတော့စိတ်ခုံလာပြီးတော့ငါဖြစ်ပါမလားဘောနော်ပရိသတ်ဒီလာပါသေးသလားဖခင်မဆူတောင်းရလေအမောပဲတိလာပို့ပို့လေးလေးပြောမှဆိုကြောက်တာဘောနော်ဖျားရေချိုးပထန်နေရပြီအာပရိသတ်တွေလာပါသေးအင်းကြလို့ရှိရင်အောင်မြင်ဆုံးပွဲဖြစ်ပါသေးဆိုတော့ညနေညနေဆူတောင်းပါဟုတ်